5 minutes ဆန်နေအတွက်ဒီ5 minutes ကိုသွားပြီးတော့ဒီလိုဖလားရည်ရှိတယ်ဒီတော့မှာ Alliance with Peking ကဒါစီရီယံကိုတစ်ဆင့်ရည်စီ upgrade လုပ်လာတဲ့ပုံစံမျိုးပေါ့နော်အခုလက်ရှိဘုံကြီးဖြစ်လာတဲ့ဟာ